အခုတစ်ခါမှာတော့ကိုယ့်ရဲ့မွေးရဲ့စာတီချင်းတော်နဲ့ပေါ်မှာချယ်ရီပင်တွေနဲ့ကျုံးမင်တွေစိုက်ပျိုးပြီးရေစီလွှာထိန်းသိမ်းလှူဆောင်နေသူ I Love Myanmar ဆိုတဲ့လူမှုအဖွဲ့တစ်ခုကိုထူထောင်လို့မြန်မာပြည်သူတွေတိုးတက်ဖွံ့ဖြိုးဖို့တက်နိုင်သလောက်ကူညီပေးနေသူချင်းအမျိုးသမီးမတ်လီဗီဆက်နိုင်ထန်းတဲ့တွေ့ဆုံမိန့်ခန်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင် မင်္ဂလာပါမလီဗီမင်္ဂလာပါဟုတ်ကဲ့ပါမမလီဗီဆက်နိုင်ထန်းဆိုတဲ့နာမည်ကိုပြောလိုက်တာနဲ့ဒီအိုင်လက်မြန်မာဆိုတာကအမားနဲ့ကအငြင်းရှင်တွေပြီးရုံကြီးနေကြဆိုတော့ပထမဆုံးမိခိုးအနေနဲ့ဒီအိုင်လက်မြန်မာပေ့ချ်ကိုဘာကြောင့်ပေါ်ပေါက်လာဖြစ်တယ်ပေ့ချ်ကလေးကစပြီးတော့လို့ဖြစ်တယ်ဆိုတာလေးပြောပြပေးပါရှင့်ဟုတ်ကဲ့ပါအိုင်လက်မြန်မာဆိုတာစပြီးစပေါ်လာတာကကျွန်
Yahoo group salade. ဟာပြီးတော့ဆိုတော့ကျွန်မပြည်ပမှာအနေများတဲ့အကြောင်းတက်လိုက်တယ်ပြီးတော့အကြောင်းတက်ပြီးတဲ့အခါမှာလည်းအလုပ်လည်းဆက်လုပ်ရင်းနဲ့အခုချိန်ထိကျွန်မမြန်မာနိုင်ငံသားပါပြည်ပနိုင်ငံသားမခံထားပါဘူးအဲ့ဒါကျွန်မနေခဲ့တာချင်းပြည်မှာလည်းနေတယ်မြေပြတ်မှာရန်ကုန်မှာပို့ပြီးအနေများတဲ့အခါမှာကျွန်မအစားတောက်အဆုံမော့တော့မြန်မာပြည်တိုင်းသားအစားတောက်ရန်ကုန်အစားတောက်အဲ့ဒါတွေတတိယတာပေါ့နော်အဲ့ဒီအခါ
Google group Facebook machine Google group มาจ้ะเนาะจม้าก็ I Love Myanmar ဆိုပြီးတော့လေ I ကိုထပ်ထည့်လိုက်တယ်။အော်ဟုတ်ကဲ့ရှင်။ပြီးတော့2009ခုနှစ်လောက်မှာ Facebook ပေါ်လာတဲ့ခါကျတော့ Facebook မှာ I Love Myanmar ဆိုပြီးတော့ page public page ကိုစလိုက်တာပေါ့နော်။အဲ့ဒီမတိုင်ခင်မှာလည်းပဲ website lovemyanmar.com ပေါ့နော်။နောက်ပိုင်းတော့ I Love Myanmar က နာမည်နဲ့ I Love Myanmar နာမည်နဲ့ အလူတန်း နေလုံလာတဲ့ခါကျတော့ I Love Myanmar.org ဆိုပြီးတော့ပေါ့နော်။ အဖွဲ့အစည်းလိုမျိုးနဲ့ ကျွန်မ နာမည် တူးတင် နာမည် မထွက်ချင်လို့ပေါ့နော်။ အဲ့ဒါဒီ .org ကိုစခဲ့ပါတယ်။ ဒီမြန်မာနိုင်ငံသားတွေပြည်ပရောက်တဲ့သူတွေကိုယ်နိုင်ငံသားတွေကိုအဲ့ဒီနာမည်နဲ့နိုးစော်ခြင်းနဲ့ကျွန်မရဲ့တကယ်နှလုံးသားထဲမှာမြန်မာပြည်ကိုချစ်တဲ့အကြောင်းကိုလည်းတခြားလူတွေကိုလည်းကိုယ်နိုင်ငံကိုချစ်ပါပေါ့နော်။အခုချိန်မှာအဲ့ဒီအတော်တွင်းမှာပြည်ပကိုထွက်ခွာသွားကြပေမဲ့လည်း ကိုယ်နိုင်ငံကိုမမေ့ကြနဲ့ပေါ့နော်အချိန်တိုင်းပြန်လာပါပေါ့နော်။ဒါပေမဲ့ပရိဟိတလှူရှားမှုလေးတွေကအဲ့ဒါမြန်မာတဲ့အတူတွန်တွဲလာတာကိုညီမတို့သတိထားမိတာတဲ့။အဲ့တော့ပရိဟိတလို့တွေ့အနေနဲ့မအားတို့ဆက်ပြီးတော့လုပ်ဖြစ်လာတဲ့ဘိုင်းလေးလည်းပြောပြပေးပါအောင်။အဲ့ဒါကဒီအသက်ကြီးလာမှလုပ်တာမျိုးတော့မဟုတ်ဘူးပေါ့နော်။ဒီဟာကငယ်စဉ်ကတည်းကကျွန်မနှလုံးသားထဲမှာတည်နေခဲ့တဲ့စ
ไรต้าใส่บลาวชีเดี๋ยวลูกเทียนจ้าเลยไหมจำแม่จำมาการอ๋อเมียลูดีพี่สิเนเน่ดูลูดีพี่สิกูชีด่าเลี้ยวลูกราฮะตาตาลูกสิเนสิกะอธิกาวะเนาะโอเคว่ะทีนี้อ๋อมาสามีเบเกอร์ดีบรอนิจ้าดูเรื่องมวยลงเงินเรื่องวะเนาะไอเทมอ่ะมามาทำไมอยากจะมีตัวพี่ยาเราเดี๋ยวเนาะมาสิเทมอ่ะเมียนสวยแล้วเนี่ยหายสวยบาริชิมเลยเช่น จำมาเนรีตัวเรียกมาเลยจำมาเอ็งเนรีลูเรนี่อะไรชีเร่เจ้าเนรีลูเรนี่อะไรชีเร่แต่แม่จำเพื่อนเพื่อนรู้เอ็งเพื่อนเพื่อนรู้แทบบ่เนาะจำมาไอ้เนรีเลยเรียตัวรู้ไปดูว่าบ้านส่วนเอ็งลูเกอร์อะไรอะไรเอ็งอ่ะทำจีชีเร่ขาจ้ารอไปดูว่าไปดูยาตัวเรศราเราอารมณ์มันติดไหนโอเคไหมแต่แม่จำมาเนรีตัวยิ่งลายเนี่ย จะมาลูกเกเรเองมาเนียบาร์เร่บ่เนาะจะมาไม่ตีอะไรแม่เลยไอ้เราจะมาตัวเราเปลี่ยนไปไหนนะฮะเด็กเด็กเราปั้นลีดีอาจารย์ปั้นลีดีลามีอาจารย์ปั้นเกวังเอ็งอะไรเดี๋ยวตัวเราคู่พี่เราจะมาเอาไปเลยเชียโอเควะมาเอ็งพี่ที่ชอบกามาเนาะแต่เกลี้ยงมุมยาบาร์เร่มาโอเควะถ้ามาเราตัวเราเพื่อนตัวเราเพื่อนกันนี่ อย่างเนี้ยเป็นสักพวกอย่างเนี้ยเป็นพวกบ้ามันมีอะไรมุกบ่เนาะโอเคว่าใช่โอเคว่ามาเฮ้ยตอนนี้มาเชนพี่เนี่ยมาเลยอามาโอเชอร์รี่เป็นในไซต์อะเบียร์จอมเป็นในไซต์อะใช่เนาะครับอะไรโอเคแล้วก็จะรบลูยูเอเจอร์ที่เนี่ยมาไซต์เพื่อตัวอะไรเบียร์เพจที่การแล้วก็มาสักไซต์อะไรเชอร์รี่เป็นไซต์อะยังเบียร์ไหมเนาะโอเคเชอร์รี่เป็นไซต์อะก็
ณท้องชิคคุณเนี่ยมาซาซาเจ็ดแก่ไปโอเคไอ้นี่ตรงอ่ะจม้าโบกะเลียเนี่ยเปลี่ยนลาได้เปลี่ยนลาတော့ชิ้นปีเนี่ยโอ้ตั้วไล่ได้2-3ตรงเนี่ยด้วยแล้วสรุปโบกะเลียเนี่ยเปลี่ยนลาได้คามาตะมีเลียလမ်းခေခေခေလို့ကျွန်မချက်ချင်းကလေးတင်းနဲ့ရဲ့ပဲသွားမှာမလို့ဆိုပြီးမှာမခေါ်သွားဘူးအဲ့ဒီအချိန်လေးမှာရန်ကုန်မှာအေးမိတာကစိတ်တက်တာပေါ့နော်ဟုတ်ကဲ့အဲ့ဒါနေကျွန်မချက်ချင်းပြန်လာတယ်ချင်းပြန်မှာတင်ရတော့မအေးလိုက်အောင်ညတွင်ချင်းပြန်လာတယ်သွားတဲ့နေ့မှာပဲပြန်လာတဲ့အချိန်မှာကျွန်မဖုန်းနဲ့ပေါ့နော်တမီးတွေကတော့ဒီအချိန်မှာတော့အသက်မရှူတော့ဘူးဆုံးပြီဆိုတာ แต่ยังไม่เห็นบ่เนาะอาจารย์จ้าได้เนี่ยอ่ะจม้าไอ้เฉยนี้เป็นไซบูย้วยไล่ตาบ่อ๋อโอเคครับอ่ะมาตะเกยก็တော့จม้าชิ้นปีนเนี่ยมาเฉยนี้เป็นโหไม่ต้องเสียจินน่ะหม่ำมาเลยลุ่ลุ่เฉิงแก่บาได้แต่แม้อกองแท้บ่พอနိုင်แก่บ่เนาะที่ตะมีเลซ้องเลยโหลตะเรจ้าได้เฉิงมาชื่อนี่แก่ได้เนี่ย นามาเยอะแท้ก็จม้ายวยไล่ไปแล้วเชรีเป็นเอกเนี่ยจ้อไซไล่ตาป่ะโอเคป่ะရှင်ဒီတော့จ้นเทศไซต์ติดต่อราจ้ะเนาะจ้นเทศไซต์ဖြစ်တာကနောက်တစ်နှစ်လောက်ပါဗောဒါဆိုတော့จม้าကเฉรีเป็นไซต์ดาวตัจีเย็นเนี่ยပြီးတော့လဲไอ้ตอตวินกาชิ้นปีเนี่ยพ่นปิ้วโตแตกโบก็อกูชิ้นปีเนี่ยวงจีชุบโหบ่เนาะตาวินชื่อได้ดูดีอ่ะซุยนุยได้คําชิ้นปีเนี่ยอวน ဝင်လာနဲ့အမှန်ကဘာမှမရှိဘူးအဲ့ဒါဆိုတော့ဟိုတစ်ခုခုလုပ်မယ်ဆိုပြီးတော့လူကြီးတွေကလည်းကျွန်မကိုပြေးနိုင်တဲ့အခါမှာကျွန်မဘာလုပ်ရမလဲမသိဘူးဟုတ်ကဲ့ပြီးတော့အဲ့ဒီအချိန်မှာတစ်တော်ရအောင်ဝင်ကြီးတို့ဘာလို့ညှို့ဘူးတို့ညှို့ချုပ်တို့လည်းခင်တော့တနည်းတစ်ပင်ဆိုင်ပါဆိုတော့ဟိုကျွန်တဲ့ဆိုင်ဘူးစာအုပ်လေးတော့ textbook ပေါ့เนาะပုံနှိပ်စာအုပ်လိုမျိုးဟိုကျွန်မကိုပေးလိုက်တော့ဖတ်တဲ့အချိန်မှာကဲဒီအတိုင်းပဲစိုက်လိုက်ပါမယ်ဆိုပြီးတော့ချင်းပြင်းနေအဝင်မှာကျွန်းတဲ့စိုက်လိုက်တာအဲ့ဒီအချိန်မှာတော်တော်များများကဒီနေရာမှာမစိုက်ပါနဲ့ဘာလို့ဆိုတော့မိတွေလည်းမကောင်းဘူးပေါ့เนาะမရှင်မှုတဲ့ဒါပေမဲ့ကျွန်မကချင်းပြင်းနေအဝင်မှာဝင်ချင်းကျွန်းပြင်းနေမြင်နေရတယ်ဆိုတာကိုမမြင်ရရင်မစိုက်ချင်ပါဘူးပေါ့
ရင်တော့အတပွဲကိုခုတ်ရတော့မယ်ဒီနှစ်ထဲမှာတပွဲကိုဆိုတော့အပင်တရားထွာလာတယ်တချို့ဆိုရင်လုံးပတ်ကတပေကျော်သွားပြီဟုတ်ကဲ့ပါဟုတ်ကဲ့ခုတ်ရတော့မယ်အမဘွားမှာဒီတော့စိန်ခေါမှုအနေနဲ့ပေါ့နော်။အမအခက်ခဲတွေစိန်ခေါမှုတွေကတော့တွေ့ကြုံခဲ့ရမှာပဲ။ဒီတော့အမကိုယ်တိုင်ကပြန်ပြီးတော့ပြောပြရလောက်အောင်ဟိုစိန်ခေါမှုအနေနဲ့ကြီးကြီးမားမားဘာရှိခဲ့လဲရှင်။ကျွန်မ I Love Myanmar လို့စလိုက်တဲ့အချိန်မှာဟုတ်ကဲ့။ခုနပြောတဲ့အတိုင်းပဲလေမြန်မာနိုင်ငံငါတွေမြန်မာပြည်တွေအသားတွေပြည်မထွက်တဲ့အချိန်ဟိုစိတ်နာကြတဲ့အချိန်ဒါဆိုတော့မြန်မာ I Love Myanmar လို့ကျွန်မဒီနာမည်ပေးလိုက်တဲ့အချိန်မှာတချို့တွေအရင်စိတ်ဆိုးတဲ့ဟုတ်ကဲ့ပါ။ဟာအခုအချိန်မှာတော့ဒီနာမေလေးတွေကိုလူတွေကချစ်တာပေါ့နော်။ဘယ်လိုကြောင့်ဘယ်လိုစနိုင်လဲဖြစ်ဟိုမေးကြတာပေါ့။ဒါမဲ့အဲ့ဒီအတော်တွင်းကတချို့ကကွဲကွဲပြတ်ပြတ်မသိတာလားမသိကိုယ်နိုင်ငံကိုချစ်တာနဲ့ဒီအုပ်ချုပ်တဲ့သူကိုဟိုချစ်တာနဲ့ဟိုဟိုပေါ့နော်တူတယောက်ကိုချစ်တာမတူဘူး။ဟုတ်ကဲ့ပါ။ဒါဆိုကျွန်မရည်ရွယ်ချက်ကကိုယ်နိုင်ငံကိုချစ်ဖို့။ဒါဆိုတော့โอ้เบตุโกฉิบาเบลูโกฉิบาจม้าไม่ပြောเลยกุနိုင်ငံကိုฉิบาပဲပြောတာလေကိုဒီနိုင်ငံနေထွက်ခွာตั้วไปแม้เลยกุနိုင်ငံကိုฉิบาအဲ့ဒါကိုဟိုจม้าကလူติအောင်ဘောတော့အင်ဂျီလဲဝတ်တယ်ဟိုအွန်လိုင်းပေါ်မှာလဲတင်တဲ့အခါမှာတချို့ကကျမကိုအစိုးရများနဲ့များပတ်သက်နေမလားဘယ်သူနဲ့ပတ်သက်နေမလဲဆိုတော့နောက်ဒီနောက်ခံမှာဘယ်သူရှိတယ်ဆိုတာတိတိကျကျမသိခင်မှာဟိုရေးကြတယ်ပေါ့နော် Yahoo group အရင်က Facebook မရှိတော့ Yahoo group တို့မှာရေးကြတဲ့အခါမှာကျမပြန်ဖတ်ရင်ခံတော်တော်ခံစားရတယ်ဟုတ်ကဲ့
ตอนนี้ยังไม่ติดใจอะไรเงี้ยบอกว่าอะไรเลยสมัยตอนเจอเราเข้ามาที่นี่เนี่ยอะไรมาเนี่ยแต่ยังดูสิเราไม่จีบยังไงล่ะก็ไม่ใช่เนี่ยเอามาเนี่ยแต่ยังดูสิเราไม่จีบยังไงล่ะฮะเช่นที่เนี่ยฟลามิโอเนี่ยบอกเนาะที่บอกอยู่ว่าที่บอกอยู่ว่ามาที่บอกสุดาอินเดียเป็นเรนนี่เนี่ยไม่ต้องเสียเราไปวิ่งไปอินเดียเนี่ยสักการ์เนี่ยเอามาไม่ว่าเก็บไว้โอเคคนนั้นที่นี่เก็บไว้เอามาอยู่ว่าเลยอยู่ว่าเราสูบบุหรี่เลยแต่ช่
ဒီအဲ့ဒီကလေးကကျမငယ်စဉ်ကလေးကအလေးလမ်းချောင်းအစိုးရအလေးလမ်းချောင်းလည်းရှိပါတယ်။အော်ဟုတ်ကဲ့ရှင်။အမရှိဆက်ပြီးတော့အမလောက်ချင်သေးအရာတွေထပ်ပြီးကောင်းထည့်ပေါ်ချင်သေးအရာတွေဘာတွေရှိနေသေးလဲရှင်။ လောလောဆယ်တော့ဒီအိုင်လန့်မြန်မာဆိုတော့ဒီနာမည်လေးကိုကျွန်မစတင်ခဲ့တာလဲနှစ်ပေါင်း15နှစ်ကျော်သွားပါပြီ။ဒါကြောင့်မို့လို့ကျွန်မဒီနာမည်လေးကိုလည်းလူကြီးတရားရောမိသားစုမိတ်ဆွေတရားလည်းမပျောက်ပြတ်စေချင်ဘူး။ကျွန်မကလည်းလုံးဝကိုဒီနာမည်ကိုမပျောက်သွားစေချင်ပါဘူး။အဲ့ဒါကြောင့်မို့လို့ ရည်ရွယ်ချက်လုံးဝမရှိပဲအခုစိန်ဖွဲ့လိုက်ရတယ်ဟောနော်အဲ့ဒါလည်းပဲဥပစာတွေပစ္စည်းတွေနေဒီမှာလှူတဲ့အခါမှာတချို့ကမြို့ကလူတွေကလိုချင်လာတယ်ကျမမရောက်မှာဘူးလို့ပြောတော့သူတို့ဘာသာထူပြီးတော့ပစ္စည်းတွေလုတ်ပြီးရောင်းလာတဲ့အခါမှာတချို့ကကျမလုတ်တယ်ထင်ပြီးတော့အော်အရန်လှူတာပဲဆိုပြီးတော့အဲ့ဒီပစ္စည်းတွေကရောင်းထွက်တယ်ဒါကျမကလာပြောတဲ့အခါမှာကျမမဟုတ်ဘူးနော်ဆိုတော့အော်သူတို့အထင
တယ်ဆိုရင်မောပေါ့ကျွန်မဘုချုပ်စင်းမှာဆိုင်ဝယ်လိုက်တယ်ပြီးတော့ဒီ I Love Myanmar T-shirt တွေအုပ်ထုပ်လေးတွေခီးချင်းလေးတွေအလှူမှာအသုံးပြုခဲ့တဲ့ဟာတွေကိုလေမြို့ပေါ်မှာနေတဲ့သူတွေအသုံးပြုနိုင်အောင်ဟိုလှူဖို့မလိုတဲ့နေရာမှာတော့ငွေရင်းကြီးရင်းနဲ့လာဝယ်လို့ရပါတယ်ဆိုတာလေပြီးတော့အစကတည်းကလှူဖို့ကိုပဲကြည့်ရွယ်တာပါလေဒါဆိုတော့25ရာခိုင်နှုန်းရောင်းရတယ်ဆိုရင်85ရာခိုင်နှုန်းကတော့အလှူတွေပါသွားပြီဒါကြောင့်မလို့တကယ်လို့မြို့ပေါ်မှာနေတဲ့လူတွေကလာဝယ်တယ်ဆိုရင်လည်းဒီလာဝယ်တဲ့ငွေရင်းကြီးရင်းဟာအလှူတွေသွားမှာပါပဲကဲပါမရှင်ဟုတ်ကဲ့ပတ်တောင်းကြရအများကြီးရပါတယ်မဟုတ်ကဲ့ခုကျမတို့စီစဉ်နေလာရောက်ပြီးတော့ကျမတို့မင်းမြတ်များတွေကိုဖြစ်ချပေးရတယ်အထူးပဲကျေးဇူးတင်ပါတယ်နောက်မှဟုတ်ကဲ့ကျမလည်းကျေးဇူးတင်ပါတယ်